တပင်ကဲတို့အမြင့်များပါရှိကရေတောင်းမြင့်နဲ့အလားတန်တူတဲ့အာယုံကျော်လေးတွေကိုဖြုန်နစ်နဲ့ကြွေလာတဲ့အပေါ်ယံဖုံးကိုအလှဆင်ထားပြီးနှက်တို့အလှဆင်ဖန်ဆင်းပေးထားတဲ့လက်ဆောင်လိုတင်စားညွှန်ဆိုရတဲ့အရာကတော့ကျမတို့ပုထုဇဉ်လူသားတွေရဲ့သွားတွေပဲဖြစ်ပါတယ်ရှင်ငယ်သွားလဲပြီးချိန်ကစလို့လူရဲ့ဂရုစိုက်မှုပေါ်မှာမူတည်ကအသက်ရှင်နေရတဲ့သွားတွေကသွားရဲ့ရေးကြီးပုံကိုမသိသူတွေနဲ့တံမိုးမထားတဲ့သူတွေရဲ့လုံရက်ကြောင့်လကောက်အခက်မတင်ထိခိုက်မှုဖြစ်ရတွေ့ကြောင့်လကောက်သွားတွေပျက်စီးဆုံးရှုံးနိုင်ပြီးဒီလိုပျက်စီးဆုံးရှုံးမှုတွေကိုပြန်လည်ဖာထေးပေးဖို့နဲ့အတူပုံမှန်သွားလေးတွေနီးပါးဖြစ်စေဖို့အတွက်ပြန်လည်အလှဆင်ဖန်တီးပေးသူတွေကတော့နတ်သစ်ပင်တွေရဲ့ဖန်ဆင်းရှင်လို့တင်စားခေါ်ဆိုရတဲ့သွားဆရာဝန်တွေပဲဖြစ်ပါတယ်ရှင်ဒီနေ့မှာတော့နှစ်သစ်ပင်တို့ရဲ့ဖန်ဆင်းရှင်လို့တင်စားရတဲ့သွားဆရာဝန်တွေကြောင့်သွားတွေရဲ့တန်ဖိုးရှိမှုနဲ့အတူပျက်စီးယိုယွင်းမှုနဲ့ပေါ့အောင်အလားမပြတ်အောင်ထိမ့်သိမ့်ဆောင်ရွက်မှုစတဲ့ခန္ဓာတွေကိုမိဘပြည်သူများကကျမတို့နဲ့ထပ်တူသိရှိလေ့လာနိုင်စေဖို့အတွက်အစီအစဉ်တစ်ခုအနေနဲ့တင်ဆက်ပေးလိုက်ရပါတယ်ရှင်ပြပြသည်များအခုလေးလာရမယ့်ဌာနကတော့အထက်မြမပြည်ရဲ့အားထားရဆုံးဌာနနတ်သစ်ပင်တို့ရဲ့ဖန်ဆင်းရှင်များမွေးဖွားရာဌာနတစ်ခုဖြစ်တဲ့မန္လီသွားစစ်တပ်ကတူပဲဖြစ်ပါရဲ့ရှင်ဒီတပ်ကတူကြီးကတော့မန္လီမြို့ချမ်းမြတာစီမြို့နယ်မှာတည်ရှိတာဖြစ်ပြီး1998ခုနှစ်ကတည်းကစတင်ဖွင့်လှစ်ခဲ့တဲ့တပ်ကတူကြီးတစ်ခုပဲဖြစ်ပါရဲ့ရှင်ဒီတပ်ကတူကြီးမှာတော့စတင်ဌာန22ဌာနရှိပြီးတင်ကြားရေးနဲ့ကုသရေးတွဲဖက်လှုပ်ဆောင်နေတဲ့ဌာနကတော့8ဌာနရှိပါရဲ့ရှင်ဒီကျောင်းကြီးရဲ့ပညာသင်နှစ်တစ်ခုစီမှာပညာသင်ကြားနေတဲ့ကျောင်းသားကျောင်းသူဥယေကတော့တစ်နှစ်ကို100ဝန်းကျင်ရှိပြီးဆရာသမားဥယေကတော့134ဦးရှိတယ်လို့သိရပါတယ်ရှင်။ကျမတို့တောဘက်ဆိုင်ရာစေတသက်ကဘာမှနိုင်ငံမှာနှစ်ကျောင်းရှိပါတယ်။အခုလောလောဆယ်ကတော့ကျမတို့အခြေခံအဆင့်မြောက်တက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးရလူတွေကိုတစ်နှစ်ကိုလူဥယေ100လက်ခံပါတယ်။လောလောဆယ်မှာတော့ကျမတို့ကတက္ကသိုလ်ဝန်ထမ်းဆောင်ဝဲအမှတ်နဲ့ပေါ့နော်ကျမတို့ကအမှတ်ကိုဖြတ်ပြီးတော့လူကြီးကိုအမှတ်ကိုဖြတ်ပြီးတော့ရွေးချယ်ခဲ့ပါတယ်။ဖြတ်မှတ်ဆိုတာကကျွန်တော်တို့ဖြတ်တာမဟုတ်ပေါ့နော်။ចောင်းသားကနေပြီးတော့အခြေခံပညာအထက်တန်းအောင်နဲ့အမှတ်နဲ့လျှောက်လာတင်တဲ့အခါမှာကျွန်တော်တို့ကအများနဲ့အနည်းဖြတ်လိုက်တာပေါ့။အဲအဲ့တော့2018 19ပညာတင်တဲ့အတွက်ဆိုရင်ကျွန်တော်တို့ဖြတ်မှတ်ကမိန်းကလေးက910ရှိပြီးတော့ယောက်ျားလေးက492ရှိပါတယ်။ကျွန်တော်တို့ចောင်းသားပြည့်တဲ့ဘွဲတွေကတော့သွားဘက်ဆိုင်ရာစေပညာဘွဲပေါ့ BGS ဘွဲနော်။သွားဘက်ဆိုင်ရာစေပညာမဟာသိပ္ပံဘွဲ MBSC ဘွဲနဲ့သွားဘက်ဆိုင်ရာစေပညာပါတကူဘွဲ DRDSC ဘွဲတို့ပေးပါတယ်ကျမတို့တောင်းမှာသွားနဲ့ကရင်နဲ့ပတ်သက်တဲ့ယောဂတွေကိုစနစ်တကျနဲ့အဆင့်တန်းမြင့်မြီပေါ့နော်နိုင်ငံတော်ကလည်းပတ်မှုပြတဲ့ခါမှာအခုခါမှာခင်မီကုသတဲ့ဆက်ကရီယာတွေရှိတယ်တကြောင်မလို့အဲ့ဒါတွေကိုလူမျိုးမရွေးဘာသာမရွေးစိတ်ရင်းချမ်းသာမရွေးကုသတဲ့ကြောင်မလို့သွားနဲ့ကရင်ယောဂခံစားနေရတဲ့လူတွေအားလုံးဟိုလာရောက်ပြီးတော့ကုသနိုင်ပါတယ်။နောက်ចောင်းနေနေကတော့ကျမတို့ကတချို့ကတော့ကျမတို့ចောင်းကိုទីလို့လျှောက်တာလည်းရှိတယ်။တချို့ကတော့ဟိုကျမတို့ចောင်းမသိဘူးပေါ့နော်။မသိတဲ့ចောင်းမចောင်းသားတွေနေနေလာရောက်ပြီးတော့လိလာနိုင်ပါတယ်။ကျမတို့ចောင်းမှာသွားနေကရင်ဆိုင်ရာစေပညာကိုတစ်နှစ်ကိုလူအယောက်တရာလက်ခံပါတယ်။စုစုပေါင်း6နှစ်သင်ကြားရပါတယ်။ဟိုအလုပ်သင်ဆရာဝန်အပါအဝင်ပေါ့နော်။နောက်ကျမတို့ចောင်းနေနေလည်းနောက်ပြီးတော့နိုင်ငံသားចောင်းနေနေလည်းချိတ်ဆက်ထားရရှိပါတယ်။မှဆိုလို့ရှိရင်ကျမတို့အထူးသဖြင့်ဂျပန်နိုင်ငံပေါ့နော်ဂျပန်နိုင်ငံမှာဆိုတိုကျို Medical and Dental University နောက်ပြီးတော့ Niigata Dental University Hiroshima ကျူရှုတက္ကသိုလ်ပေါ့နော်အဲ့ဒါနဲ့ကျမတို့ LOE ထိုးပြီးတော့ဆက်သွယ်ထားတဲ့တကြောင်မလို့ကျမတို့ကျောင်းကနေပြီးတော့ Student Exchange Program နဲ့ကျောင်းသားဘဝမှာပါလေသွားရောက်လေ့လာတယ်အဲ့အဲ့အောင်ပြီးတဲ့ခါမှာလည်းဒီတက္ကသိုလ်ကနေပြီးတော့ပါတကူဘဝတွေယူပြီးပြန်လာပြီးတိုင်းပြည်တော်ဝင်ထမ်းဆောင်တဲ့လူတွေအများကြီးရှိပါတယ်အဲ့ပြင်ကျမတို့ကျောင်းကကိုရီးယားနိုင်ငံပေါ့တောင်ကိုရီးယားနိုင်ငံနဲ့လည်းချိတ်ဆက်ပြီးတော့ Seoul University, Chungni University ပေါ့နော်ဒီလို University ချိတ်ပြီးတော့ Student Exchange တို့နောက်ပြီးတော့ Staff Exchange တို့အဲ့ program တွေနဲ့ပဲဆောင်ရွက်ရှိရာတွေ့ရတယ်ဒီအဲ့အပြင်ကိုတခြားထိုင်းနိုင်ငံအနေနဲ့ဆိုရယ် Mahidol University ကို Chulalongkorn University နဲ့ချိတ်ဆက်ပြီးတော့ကျမတို့ကအဲ့ចောင်းသားဘဝမှာလေးလည်လာရေးသွားတယ် Staff တွေနဲ့လည်းဘွဲ့လွန်ပညာတွေသွားရောက်လည်လာတဲ့ program တွေရှိပါတယ်ဒါမှမဟုတ်တက္ကသိုလ်ဝန်ထမ်းအောင်ပြီးတဲ့ကျောင်းသားတွေအနေနဲ့လာရောက်ပြီးတော့လေ့လာနိုင်ပါတယ်စိတ်ဝင်စားလို့ရှိရင်ကျမတို့တက္ကသိုလ်တက်နိုင်တဲ့ကြိုးစားဖို့အဆင်သင့်ပါရှင်ကျမတို့ကတက္ကသိုလ်ဆိုရင်သင်ကြားရုံတသက်မဟုတ်ဘူးဒါမှမဟုတ်တက္ကသိုလ်ကျောင်းသားအရွယ်တွေမကဘူးအရွယ်ဆုံးပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျမတို့ကကုသမှုအပိုင်းမှာလုပ်နေတယ်အဲသင်ကြားရေးစိတ်ဝင်စားကျမတို့ကပြောလို့ရပါတယ်ကျမတို့စိတ်ယုံမှာသွားတဲ့ကရင်ဆိုင်ရာယောဂါတွေကိုပညာပေးတာတို့
ပညာပေးတာတို့ကာကွယ်ရေးလုပ်ငန်းတွေလုပ်ပါတယ်ကုသရေးတွေလုပ်တယ်သင်ကြားရေးအပြင်ပေါ့အဲ့ပြင်တစ်ခါလေကျွန်တော်တို့ကလူလူတဲ့အထိဆင်းပြီးတော့နော်တပတ်ကိုနှစ်ခါနော်ဟို4 year ကျောင်းသားတွေအနေနဲ့ပေါ့လေတပတ်ကိုနှစ်ခါဆင်းပြီးတော့လူလူတဲ့ကိုဆင်းပြီးတော့သွားနေကရင်ဆိုင်ကျမရေးစစ်တမ်းတွေကောက်ယူတာတို့နော်ပညာပေးတာတို့ကုသမှုတွေလုပ်ပါတယ်အဲ့တော့ကျမတို့ကျောင်းမှာအဓိကဌာနကြီး၈ခုရှိတာပေါ့။နောက်ညီမလေးသွားတဲ့အခါကျလို့ရှိရင်ဘာ treatment တွေပေးတယ်ဘာတွေလုပ်တယ်ဆိုတာဌာနမှုတွေအသေးစိတ်ရှင်းပြပါလိမ့်မယ်။ဒီတက္ကသိုလ်ကြီးမှာသင်ကြားရေးနဲ့ကုသရေးတွဲဖက်လှုပ်ဆောင်နေတဲ့ဌာနကြီး၈ခုကတော့မေယိုနဲ့ကရင်ဆေးပညာဌာန၊ကရင်မျက်နာမေယိုခွဲစိတ်ကုပညာဌာန၊သွားတုဆေးပညာဌာန၊သွားယောဂကုဆေးပညာဌာန၊တဖုံးယောဂကုပညာဌာန၊ကလေးသွားကျန်းမာရေးပညာဌာန၊ကာကွယ်ရေးနဲ့လူလူသွားကြမှာရေးပညာဌာန၊သွားညစ်ကုဌာနတို့ပဲဖြစ်ပါလေရှင်။ကျွန်တော်ကျောင်းရဲ့သဘောတော်ကတင်ကြားရေးနဲ့ကုသရေးတွဲပြီးတော့ကုသနဲ့နော်။တင်ကြားရေးနဲ့ကုသရေးနဲ့ပူတွဲပြီးထမ်းဆောင်နေတာကြောင့်ဒီတင်ကြားရေးကိစ္စအဝဝတွေမှာတော့ကျွန်တော်တို့အရင်ကတော့ကျောင်းသားတွေကဘွဲ့ဂျိုအတံမရှိခဲ့တာပေါ့နော်။ဘွဲ့ဂျိုအတံမရှိခဲ့ပြီးလူဦးရေတိတ်မရှိပါဘူး။ဒီနေ့မှ100ကျော်လောက်ပဲကျောင်းသားကျောင်းသူဦးရေရှိတယ်။အဲ့တော့နောက်ပိုင်းမှာတော့ကျွန်တော်က2013-2014ကစပြီးတော့ဘွဲ့လုံတင်နန်းဒီပါတူချက်ဖွင့်လာတယ်ပေါ့နော်ဘွဲ့လွန်မှာတော့ကျွန်တော်ဘွဲ့လွန်ဒီပလိုမာဘွဲ့လွန်မှာသိပ်ပံဘွဲ့လွန်ပါရဂူဘွဲ့အထီကိုကျွန်တော်တို့တူချက်ပြီးရောဖွင့်လင်းလာတာတွေ့ရတယ်အဲ့တော့ကျောင်းသားဦးရေလည်းနည်းနည်းများလာတယ်နောက်ကျောင်းသားတွေအပိုင်းမှာလည်းဒီစာသင်ဆောင်တွေပဲကျောင်းသားတွေကိုတူချက်သလိုစာသင်ဆောင်တွေလည်းကျွန်တော်တို့တူချက်ပြီးရောဆောက်လုပ်လာခဲ့တယ်၎င်းပြင်ဒီ2019-2018မှာထူရတာတော့ကျောင်းသားအဆောင်ပေါ့နော်250ဆန့်ကျောင်းသားဆောင်ငါးတက်ဆောင်ပေါ့အဲ့ဒါကိုလည်းစတင်ဖွင့်လေခဲ့တယ်နောက်ကျောင်းသူဆောင်ကျောင်းသူ100ဆန့်အဲ3တက်ဆောင်ပေါ့အဲ့ဒါလည်း2018ဘတ်ဂျက်ထဲမှာလေဖွင့်လိုက်ပြီးဦးယာယီပေါ့နော်ကျောင်းဆောင်တွေသူတို့ယာယီနေရာချတာနေပါတယ်ဟောနောက်တစ်ခုလူနာပိုင်းကတော့ကုသရေးဘက်မှာတော့ကျွန်တော်တို့ဒီအရင်ကဆိုရင်တော့လူနာနဲတယ်ပေါ့လူနာတွေနည်းနည်းကြီးကျောင်းဖွင့်တာတော့မှတိတ်မသိကြဘူးနောက်ပိုင်းမှာကျွန်တော်ကလူနာတွေ awareness ဖြစ်အောင်ဆိုပြီးတော့ဟိုပြပြင်းထိသွားပြီး public ထဲထိဟိုကျွန်တော်ကုသပိုင်းနဲ့ကုသပြီးတော့ကျွန်တော်သွားပြီးတော့ဟိုလုံဆော်ခဲ့တာပေါ့နော်အဲ့လိုကမှလူနာတွေကပိုတိလာပြီးနောက်ပိုင်းမှာအရင်ကတော့တစ်နှစ်မှ1000ကျော်2000ကျော်ပဲရှိရတော့အခုကျွန်တော် 2018 အကုန်ထိမှာဆိုရင်တစ်နှစ်ကိုလူနာ 9000 အထိကိုတိုးတက်လာခဲ့တာပေါ့လေလူနာတွေရဲ့လက်ခံတဲ့အပိုင်းပေါ့နော်အကြောင်းကိုကျွန်တော်လာကုသဖို့လူနာတွေရဲ့လက်ခံတဲ့အကြောင်းအနေနဲ့လည်းကျွန်တော်ကုသပိုင်းမှာလည်းကျွန်တော်နိုင်ငံတော်ကပံ့ပိုးကူညီမှုနဲ့သူဒီပစ္စည်းတွေလည်းစုံလေလေနဲ့ကုသပေးနေတယ်အဲဒီမှာဟိုအဓိကတော့ကျွန်တော်နောက်ပိုင်းမှာပေါ်တဲ့ဒီ implant dentistry ပေါ့အဲသွားမြစ်တုကုသပိုင်းအပိုင်းတွေအဲဒီမှာလည်းကျွန်တော်ပစ္စည်းတွေပံ့ပိုးပေးနေတယ်နောက်တစ်ခုကဒီသွားအမြစ်ကုသတဲ့ခါမှာလည်းဒီအနုကြည်မှန်ပြောင်းနဲ့ကြည့်ပြီးတော့သွားအမြစ်တွေကုသကြအောင်ထိရောက်မှုပုံမှုရှိတယ်နောက်တစ်ခုကလည်းဒီသွားဟိုညှိတဲ့ตัวนี้กูตามุปัญญาเนี่ยมาเลยลูนาริอ่ะณป้ายมาดิตั้วริโหมญีปัญญาขึ้นเนี่ยซะตั้วลาปะพุทธกูตั้วนี้กูตาได้ป้ายนี่บาเลยปั่นปูไปได้ด้วยจ้ะดีป้ายนี่มาเลยลูนาริอ่ะเล็กขันลาไปแล้วเลยตลอดเลยลูนาปูไปแล้วโตเต็มยาปลาละเปาะณป้ายมาเลยดิจนเราเนี่ยฐานะนี่เลยดิปิสีดิเปาะลูนาริเนี่ยสึกชาลูนาริด้วยกูปูไปแล้วโหสึกชาได้ป้ายพี่อ๋องสุบิแล้วกูตาได้ปิสีดิอยู่แล้วตะคาต้องปิสีดิต้องน่ะเลยအဲ့ဒီသူရှိုးပစ္စည်းတွေဆိုလဲဒီအစင်းမြင့်ပေါန့်ခံပေါန့်နဲ့ပိုးတက်စီပိုးတက်တဲ့ပစ္စည်းတွေနဲ့လည်းကျွန်တော်သုံးဆွဲလာခဲ့တယ်ပေါ့နော်အဲ့တော်တော်များလူနာတွေလည်းလက်ခံပြီးရောအခုတဖြည်းဖြည်းနဲ့တော့ဥဒပိုင်းကိစ္စတွေမှာလည်းတော်တော်လေးကိုတိုးတက်လာတာတွေ့ရတယ်။သွားစစ်တက်ကတော့မန်းလေးတို့လာရောက်ပြတဲ့လူနာတွေနေနဲ့မှတ်ပုံတင်မှုကိုအရင်ဆုံးပြုလို့ရတာမှတ်ပုံတင်ပြီးတဲ့နောက်ပထမဆုံးသွားရောက်ပြတာရတဲ့နေရာကတော့မေယိုနဲ့ကရင်ဆေးပညာဌာနပဲဖြစ်ပါတယ်ရှင်။ဒီဌာနမှာတော့ဘွဲ့ကျုံနဲ့ဘွဲ့လုံးကျောင်းသားကျောင်းသူတွေကိုသွားနဲ့ကရင်မှာဖြစ်လေရှိတဲ့ယောဂတွေသိရှိဖို့အတွက်သင်ကြားမှုတွေကိုကုသရေးနဲ့တွဲဖက်ကပြုလုပ်နေပြီးဌာနကိုရောက်ရှိလာတဲ့လူနာတွေအနေနဲ့ကတော့သက်ဆိုင်ရာဌာနမှုနဲ့တာဝန်ကျဆရာဝန်တွေရဲ့လိုအပ်တဲ့စစ်ဆေးမှုတွေကိုခံယူကာကုသမှုတွေပြုလုပ်ရပါတယ်ရှင်ကျွန်တော်ဌာနအနေနဲ့ဒီတက္ကသိုလ်ကိုလာရောက်ပြသတဲ့လူနာတွေကိုကျွန်တော်ဌာနမှာရှိတဲ့မှတ်ပုံတင်ဌာနမှာပထမဆုံးမှတ်ပုံတင်ရပါတယ်မှတ်ပုံတင်ပြီးတော့ဟိုဒီဌာနမှာရှိတဲ့ဆရာဆရာမတွေကနေပြီးတော့ယောဂဘာယောဂဖြစ်တဲ့ဆိုတာကိုရှာဖွေပြီးတော့သက်ဆိုင်ရာဌာနကိုညွှန်ဖို့ကုသပါတယ်အဲ့လိုယောဂရှာဖွေတဲ့နေရာမှာဆိုရင်ကျွန်တော်အနေနဲ့လိုအပ်ရဲ့ဓာတ်မှန်ရိုက်တာတို့အသားစားအဖြေကိုရှာဖွေစစ်ဆေးတာတို့ကိုကျွန်တော်ဌာနမှာပဲပြုလုပ်ပေးပါတယ်ကျွန်တော်တက္ကသိုလ်အနေနဲ့ဓာတ်ရောက်ပြသတဲ့
Tenet Luna, we are Naransa Kuni, Kunema, the Kuro, Lia de Se Choya Shivi, Pimare Yoga, Garo, Topu Sarane, Utapong Yoga, Pibare, Naduka, Janutanama, Layo Piazare, Lunari, Emma, so ye, Yiji, Green Yoga to Kubi, the Green Kenza, Peter Luna, Azuele, Natong, Sacho, Daza, Piazue. เตียนเซชิออชิบิ่อ2380ปีอาซุยเตีย40ปีอาซุยเตีย40ปีอาซุยเตีย80ปีอาซุยเตียคนเซลชิบาเรเฮ้ยပြောနေတာကတော့သူကျွန်တော်တို့တဲ့သူလာရောက်ပြတာနေတွေဂရင်းကင်စာလူနာတွေကတနေ့တည်းတနေ့ပူများလာပါတယ်အဲဒါကြောင့်မလို့ကျွန်တော်နေတဲ့အကြံပြုလူတွေကတော့ဂရင်းကင်စာအဓိကဖြစ်စေတဲ့အကြောင်းရင်းဖြစ်တဲ့ဟိုကွန်ဆာရဆက်လီတောက်တာကိုရှောင်ကျင်မှုအကြံပြုလိုပါတယ် ကရင်းကင်စာကတော့စပြည့်ပြည့်ခြင်းမှာပဲဇာတ်ထဲမှာဟိုအနာသေးသေးလေးဒါမှမဟုတ်ရင်အဖြူခွက်အနီခွက်အနေနဲ့စတွေးရပါတယ်အဲ့ဒီအချိန်မှာလူနာအနေနဲ့ကမနာကျင်တဲ့အတွက်ကြောင့်မလို့သူအနေနဲ့ဟိုလေးသိပ်ပြီးတော့ဂယူးပြူလေးမရှိပါဘူးကျွန်တော်အကြံပြုချင်တာတော့အဲ့လိုအခြေအနေမှာလူနာတွေကမပေါ်စားပဲနဲ့နေဆက်ရဟိုသူတွားစီကံဒါမှမဟုတ်ရင်တော်ရဆိုင်စီတဲ့ကတော့ဒါမှမဟုတ်ရင်ဟိုဆေးရ
ဒီဌာနကစာရွေးလက်တွေတင်ကြားရဌာနတစ်ခုဖြစ်တာကြောင့် ဒီဌာနမှာ ဘွဲကြိုတင်တဲ့ ဘွဲလွန်တင်တဲ့ကအ တင်းနန်းသားတွေကို စာရွေးလက်တွေ ပညာသင်ကြားပေးလျက်ရှိပါတယ်ရှင် ပြမလွန်နာဌာနမှာ အဓိကအဖြစ်နဲ့ ကျမတို့က သွားနှုတ်ထားများပါတယ် ဟော သွားနှုတ်တယ်သွားနှုတ်ပြီးတော့မှကုသရတယ် ခွဲစိတ်မှုတွေနဲ့ပတ်သက်လာလို့ရှိရင်တော့ ဒီတောပဆိုင်စစ်တပ်တို့ မန္တလေးမှာ ကျမတို့မှာခွဲခန်းတစ်ခုရှိရရှင် အဲ့ခွဲခန်းမှာတကယ်တမ်းကျတော့ ဒီចောင်းစပြောဆောင်ရတဲ့ Japanese Club Ballet Foundation ကနေမှာလှူဒန်းထားတာဒီဈိုက်ကားနဲ့ပေါင်းပြီးတော့မှာလှူဒန်းထားတဲ့ခွဲခန်းရှိပါတယ်အဲ့ခွဲခန်းထဲမှာဆိုရင်ဒီဝင်းကြီးဌာနကျမရင်းနဲ့အားစားဝင်းကြီးဌာနနေပြီးမှာဖြည့်စီပေးထားတာအဲမေးစေးဆက်ရှိတယ်ရှင့်အဲဒါပေမဲ့မေးစေးဆရာဝန်နဲ့မေးစေးဆရာဝန်လည်းမရှိဘူးနောက်တစ်ခါကျအထွေရောဂါကိုဆရာဝန်လည်းမရှိဘူးဆိုတော့တကယ်တမ်းကကျမတို့ဒီဌာနကြီးက ဆေးရုံအနေနဲ့လှုပ်ဖို့အတွက်စီစဉ်ထားတာရှင့်အားဆေးရုံလှုပ်ဖို့အတွက်စီစဉ်ထားတာလောလောဆယ်တော့မစီစဉ်နိုင်သေးပါဘူးအဲအဲ့တော့ကျမတို့ကဘာလုပ်ရလဲဆိုတော့သေးစားခွဲစိတ်မှုထုံစင်းနဲ့ပဲခွဲလို့ရတဲ့အသေးစားခွဲစိတ်မှုတွေကိုပဲဒီခွဲစိတ်ခံမှာလှုပ်ပါတယ်အကြီးစားခွဲစိတ်မှုတွေမေဆေးလိုတဲ့အကြီးစားခွဲစိတ်မှုတွေကြားရခါကျတော့ဒီကက်ရက်မှာရှိတဲ့ကရင်သုံးရဆေးရုံမှာသွားပြီးတ
ဒီမှာကျတော့အသေးတွေကျတော့တင်းတင်းလာနဲ့ဗုဒ္ဓနဲ့ပေါ့အခုသူဖြင့်ကွန်ဆာတဲ့လူတို့ဟာဆိုလို့ရှိရင်အပူဆက်ကွန်နေရာရှောင်းတဲ့နဲ့စားခဲ့မနေနိုင်လို့စားခဲ့ရဆိုတော့မှဒါချက်ကအမြင်နဲ့လုံနေရဆိုလို့ရှိရင်ကိုတိလာပြီဆိုရင်မြင်မြန်ကုတာလို့ရတယ်နော်အဲ့ဒါအခုကအရန်နောက်ကြပြီးမှလာတယ်အဲ့ ပြီးခါကျလည်းမင်းမလည်းအကျိတ်တရားအများကြီးပဲကျမတို့ကပုံနေအများကြီးပဲပြဆရာရှိပါတယ်နော်အဲ့လိုဟာမျိုးတွေကြလို့ရှိရင်ကျမတို့ကပြန်ပြီးမှကုဖို့အတွက်ကြရင်တခြားအသာရင်ဘက်ကအသာကိုယူတာတော့ပခုံးကအသာကိုယူတာကိုပြန်လုပ်ပေါ်တယ်အဲ့တော့ဘာလို့လဲဆိုရင်ကျမတို့ကအဲ့လောက်အထိတော့လုံနိုင်နေတယ်ဒါဥစ္စာအနေနဲ့ဒီလိုမျက်နှာမျိုးခွဲစိတ်တဲ့လူနေအနေနဲ့ဒီလောက်အထိတော့လုံနိုင်ဒါမှကျမတို့ကဘာ
nang nya lut pi lo ma twa bi ma tin bo ri ba le a ya le shi ni a shin a season tha season tha ba le saka pyo so mu ne a sa a sa chin nyet mu ma a thauk ku pyu de a pho dan twa ri pye si mu ko a tet ywe chi de a chein sa ya thu net de a chein ma ma lwe ma twi twi chong ya bi a tet ngai ywe tu ri pho ka do thi kai mu de a chein ma di lo dukkha ru ko twi chong ya ba le shin ဒီလိုအခက်အခဲတွေကိုအခုချိန်မှာတော့သွားတူတက်ကဖြည့်ရှင်းပေးနေပြီးဒီလိုဖြည့်ရှင်းပေးဖို့အတွက်ကျွမ်းကျင်တဲ့ပညာရှင်တွေရဲ့အကူအညီအထူးလိုအပ်လာတဲ့ပြင်နိုင်ငံတကာအစ်စ်မီဆက်တွေရဲ့ထောက်ပံ့မှုတွေလည်းလိုအပ်လာပါတယ်ရှင်။ဒီလိုအပ်ချက်တွေကိုတနေရာထဲမှာပြည့်ပြည့်စုံစုံရရှိနိုင်မယ့်နေရာကတော့မန္တလေးသွားဆေးတက္ကသိုလ်ရဲ့သွားတူဆေးပညာဌာနပဲဖြစ်ပါတယ်ရှင်။ဒီဌာနမှာကုသပေးနေတဲ့ယောဂတွေနဲ့သင်ကြားပေးနေတဲ့ဘာသာရွက်တွေကိုသွားတူဆေးပညာဌာနကပါမောက္ခဌာနမှဒေါက်တာကျော်တင်ကအခုလိုပဲပြောပြထားပါတယ်ရှင်။
complete dancha lo pi nai ne na pashe dancha lo kho de di acrylic ne be lo lo metallic ne be lo lo pashe dancha lo pi nai ba de ore mesolo phase process se khwe sei ku thana ne khwe bi da luna ri bo no chano ro pyan bi ro twa thu asa tho pyan lo pi lo ya ba de na bi tat ji ywe u ne patat bi ro bo no chano si ma tat ji ywe u de a mya phyan la ja ba de a di twa tu twa zero dendrology bo geriatric dentistry lo le kho ba de a di zero dendrology a ni ne twa thu di se pinya ga tat ji ywe u de ko ti than ha le de lai na me a che le de gyu sai me a che le de pyu pyan me a che le de shi ba de a di twa le chano lo tin me ba de naw tuk khu a chano lo aku ဒီဘက်နောက်ပိုင်းပေါ့နော်ဒီဘက်ခေဒါတော့နိုင်ငံတကာမှာတော့နှစ်50 60ရှိပါပြီဟိုတိုက်တီနီယံဆိုတော့မက်တယ်နဲ့နိကျွန်တော်တို့အယိုးထဲမှာထည့်ပြီးတော့သွားအမြင့်အစားပေါ့ထည့်လိုက်ခြင်းအပြင်ကျွန်တော်သူလိုအပ်တဲ့နေရာလောက်ကိုကျွန်တော်ပြန်ထည့်တော့သဘာဝဘေးတွေကိုသွားတွေကိုကျွန်တော်တို့စားတာတို့တိုက်စားတာတို့မလိုတဲ့ပညာပေါ့လေအဲ့ဒီတိုက်တီနီယံနဲ့နော်သွားပြန်စိုက်ပြီးတဲ့ပညာကျွန်တော်တို့လုပ်ပြီးနိုင်ပါတယ်နောက်တစ်ခုကတော့ဘာဆိုလူတွေရဲ့လူနာတွေရဲ့ကြိတ်ဝါတာตัวမျက်နှာပြင်ကျိတ်သွားတာပေါ့နော် occlusion လို့ခေါ်ပါတယ်အဲ့ဒီ occlusion ကိုလည်းကျွန်တော်ပုံမှန်ပြန်ဖြစ်အောင်လေ occlusal rehabilitation ပေါ့နော်အဲ့ဒါလေးတွေလုပ်ပြီးပါတယ်ခုနကတိုက်တီနီယံပစ္စည်းကိုသုံးပြီးတော့ကျွန်တော်ကုသတဲ့နေရာမှာတချို့ကိစ္စတွေမှာတချို့လိုတဲ့နေရာတွေမှာအသေးစားခွဲစိတ်မှုလေးတွေလိုပါတယ်အဲ့ဒီနေရာမှာခန္ဓာကိုယ်အတွက်လုံးဝတင့်တော်ပြီးတော့ခန္ဓာကိုယ်ကနေလုံးဝ auto rejection ပြန်မလာတဲ့ biomaterial ပေါ့နော်အဲ့ဒီ biomaterial လေးတွေအစားထိုးပြီးတော့ကျွန်တော်တို့ကုသပေးရတဲ့အသေးစားခွဲစိတ်ကုသမှုတွေလည်းကျွန်တော်တို့လုပ်ပေးနိုင်ပါတယ်ဒီတတ္တယနှစ်ပေါ့နော်တတ္တယနှစ်ကိုတော့ကျွန်တော်တို့ကသွားပဆံဆေးလက်တွေ့သုံးဟိုပစ္စည်းတွေရဲ့ပညာအကြောင်းသင်ပါတယ်ပြီးတော့ basic prosthodontics အနေနဲ့ဒီသွားဓုဆေးပညာရဲ့အခြေခံပေါ့နော်တည်တင်းတည်တိုက်တဲ့ဘာသာရပ်တွေလို့သင်ပေးတာဖြစ်ပါတယ်နောက်တစ်ခုကဇရုဒနှစ်ကြတော့ခါကြတော့ကျွန်တော်တို့က clinical exposure ရပါပြီသူတို့ကိုဟိုဒီဆေးကနေမှာကလင်းနေတဲ့ဝင်နေသူတို့ချင်းချင်းပုံယူတယ်ပြီးလို့ရှိရင်လူနာတွေဆေးကုနေတာစီနီယာတွေဆေးကုနေတာကိုလည်းကျွန်တော်တို့လေ့လာရင်လေ့လာခွင့်ပေးထားတာပေါ့နော် final year ရောက်ကြတော့နောက်ဆုံးနှစ်ပေါ့ကြတဲ့အခါကျတော့သူတို့ကိုယ်တိုင်လူနာတွေကိုတောင်းဝန်ယူပြီးတော့ကုသစေပါတယ်ဟိုចောင်းသားတူကိုသူတို့ရဲ့ performance ပေါ်မူတည်ပြီးတော့၄-၅ဦးပေါ့နော်လူနာ၄-၅ဦးကိုတောင်းဝန်ယူပြီးကုသပေးနိုင်တဲ့အနေအထားမှာရှိပါတယ်ကျွန်တော်တို့ဌာနရဲ့သဘောတဘာဝအရသူက appointment ပေါ့နော် visit ကများပါတယ်အဲတခါတည်းမှာလဲလူနာတွေနည်းနည်းအခက်ခဲရှိပါတယ်ကျွန်တော်တင်ကြားရေးဆေးရုံလို့ဖြစ်နေတော့လीအဲ့တော့ဒီအင်္ဂတ်တစ်ခုခုလုပ်ဖို့ဆိုလို့ရှိရင်အနည်းဆုံးကျွန်တော်တို့က6ကြိမ်ပေါ့နော်6ကြိမ်လူနာကိုကျွန်တော်တို့ကချိန်ရပါတယ်ချိန်ရတဲ့ခါကျတော့အဟောင်းနဲ့အစ်စ်နဲ့ထပ်လိုက်တဲ့ခါကျတော့တနေ့ကိုကျွန်တော်တို့ကလင်းနစ်မှာ50နဲ့60ကျားမှာလူနာအဝင်ထွက်ရှိပါတယ်ဟုတ်ကဲ့အခက်ခဲမှုအပိုင်းလေးတွေကတော့နံပါတ်1တစ်ချက်လူနာတွေလာမဲ့ပေါ့နော်လာမဲ့အဲခါမှာသူတို့မှာ transportation ပေါ့မန္တလေးကလည်း public transportation ကနည်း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 လေးဟိုအာမကောင်းသေးဘူးပေါ့နော်အဲ့ဒါမျိုးဆိုရင်မိသားစုကနေပဲတောင်းခံပြီးတော့လာပို့ပေးရတာတွေရှိပါတယ်အဲ့ဒီရှိတဲ့အခါမှာလူနာတွေအကျိန်များစွာပေါ့နော်မလာနိုင်တဲ့အချက်တစ်ချက်ရဲ့နောက်တစ်ခုကចောင်းသားပေါ့နော်ចောင်းသားကသူ့ရဲ့ performance ပေါ့သူ့ရဲ့ efficiency လုံတက်ကိုင်းတဲ့အခါမှာမတွက်လက်တာတွေတခါလေးရှိတတ်ပါတယ်ရှိတတ်တဲ့အခါကျလို့ရှိရင် one visit နဲ့ပြရမှဟာမှာနောက်ထပ် another visit တွေပါတယ်ဖြစ်ရတာရှိတတ်တယ်အဲ့လိုရှိတဲ့အခါမှာတော့ကျွန်တော်တို့ကအဲ့ဒီအခက်ခဲလေးတွေပေါ့နော်ဒါတော့ပါပဲအဲတခါတည်းမှာကျွန်တော်တို့ကိုယ်တိုင်ဟိုလူနာတွေကကျွန်တော်တို့ကိုလीအဲ့လိုမျိုးဟိုရှင်းပြတယ်တောင်းဆိုတာပေါ့နော်တောင်းဆိုတဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ကြီးကြပ်ပြီးတော့ဝင်ပဲကျွန်တော်ကိုယ်တိုင်ကြီးကြပ်ပြီးတော့ကုရပေးတဲ့အပိုင်းတွေအများကြီးပါဒီဌာနမှာတော့တတိယနှစ်ចောင်းသားចောင်းသူတွေနဲ့အလုပ်တင်ဆရာဝန်တွေကိုစာတွေ့လက်တွေ့သင်ကြားပေးနေပြီးဘွဲ့လွန်သင်တန်းသားတွေသွားဘက်ဆိုင်ရာဆေးပညာမဟာသိပ္ပံသင်တန်းသားတွေဆေးလက်တွေ့ပါရဂူသင်တန်းသားတွေသွားဘက်ဆိုင်ရာသူနာပြုသင်တန်းကသင်တန်းသားတွေကိုလည်းစာတွေ့လက်တွေ့ပူးပေါင်းကပညာသင်ကြားပေးနေလျက်ရှိပါတယ်ရှင်ဒီဌာနမှာတော့ပြပနိုင်ငံတွေနီးတူကုသမှုတစ်ခုပြုလုပ်ပေးနေပြီးဒီကုသမှုကတော့တိုက်တနီယံတတ်ထုနဲ့သွားမြင့်အစားထိုးကုသပေးမှုပဲဖြစ်ပါတယ်ရှင်။ဒီလိုကုသပေးမှုကို1965ခုနှစ်ဝင်းကျင်ကအမေရိကန်သွားပညာရှင်တဦးကလူနာတဦးကိုစတင်ကုသမှုပေးခဲ့ပေမဲ့ကျကျပြတ်ပြတ်အသုံးပြုကြခြင်းမရှိပါဘူးရှင်။နောက်ပိုင်းကာလရောက်မှသာလျှင်နိုင်ငံတကာမှာကျကျပြတ်ပြတ်အသုံးပြုလာကြတာပဲဖြစ်ပါတယ်ရှင်။ဒီလိုကုသမှုကိုတော့နာတာရှိတဖုံးနဲ့တဖုံးရိုးရောင်ရမ်းတာလူနာတွေနဲ့သွားထိကြိုက်တန်ရာရရှိတဲ့လူနာတွေကိုကုသမှုတွေပြုလုပ်ပေးနေပြီးဒီလိုကုသခြင်းရဲ့အကျိုးကျေးဇူးကြောင့်လူနာအနေနဲ့တခြားသွားတွေထိကြိုက်ပျက်စီးမှုမခံရခြင်းပုံမှန်သွားတွေကဲ့သို့ကြိုက်ရအစားအစာတွေကိုစားသုံးနိုင်ခြင်းနာကျင်မှုမရှိခြင်းသွားမြည့်ရရှိအသုံးပြုနိုင်ခြင်းစတဲ့ကောင်းကျိုးတွေကိုရရှိစေမှာပဲဖြစ်ပါတယ်ရှင်မြဝပြည်သူများရှင်အခုမြင်နေရတဲ့ဌာနကတော့ကလေးသွားကျန်းမာရေးပညာဌာနကဆေးလက်တွေကုသကံပဲဖြစ်ပါရဲ့ရှင်ဒ
ဒီဌာနမှာတော့အသက်တနည်းကစပြီးအသက်16နှစ်ထိကလေးငယ်တွေရဲ့သွားတဲ့ကရင်ယောဂါတွေကုသမှုပေးလျက်ရှိနေတဲ့အပြင်ထူးခြားမှုတစ်ခုအနေနဲ့ကတော့ကလေးငယ်တွေနဲ့မိဘတွေသွားတဲ့ကရင်ကျန်းမာရေးပုံမှန်သိရှိစေဖို့အတွက်အသိပညာပေးလှူရှားမှုတွေကိုလှုပ်တင်ဆရာဝန်တွေကိုယ်တိုင်ထဲထဲဝင်ဝင်ပါဝင်ဆောင်ရွက်ပေးနေတာကိုထူးခြားမှုတစ်ခုအနေနဲ့တွေ့မြင်ရမှာပဲဖြစ်ပါတယ်ရှင်။ဟုတ်
ဟိုဗီဒီယိုလေးတွေပြပြီးတော့နော်ဗီဒီယိုလေးပြပြီးတော့သူတို့တွားတက်အောင်လုပ်တယ်နောက်တစ်ခါတကယ် clinical demonstration ဆိုတော့တရားဥကတရားဥပြပြီးတော့တွားတက်ပြတယ်ပြီးတော့သူတို့ကိုယ်တိုင်ကို tooth brushing corner မှာသူတို့ကိုယ်တိုင်ကိုတွားတက်ခိုင်းပါအဲ့လိုသူတို့စနစ်ကြတွားနေကြရင်ဆောင်းဆက်တက်အောင်လို့ပထမဦးလေ့ကျင့်ပြီးတယ်အဲ့ဒီလေ့ကျင့်ကောင်းရအောင်လို့ပြုထောင်ပြီးတယ်ပေါ့နော်ပြီးလို့ရှိရင်တော့တကယ်လို့အဖြစ်များတဲ့တွားပုစာယောဂတွေအဲ့မှာဆိုလို့ရှိရင်တချို့ကကြတော့ECC လို့ခေါ်တဲ့ ECC ဆိုတာကတော့ကလေးသွားတွေပေါက်လာပြီးမကြခင်အချိန်တည်းမှာရင်ကိုပိုးစားသွားတာအဲ့လိုမျိုးကြလို့ရှိရင်သူရဲ့ quality of life ကျသွားပါတယ် quality of life ကျသွားတဲ့အတွက်ဟိုသူတို့ဒီတာမန်ဖြစ်ဆိုလို့ရှိရင်ကြောင်းပုံမှန်မတက်နိုင်ဘူးကြောင်းပုံမှန်မတက်နိုင်ဘူးဟိုပါးတွေရောင်တယ်သွားတွေကြိုက်တယ်နာတယ်အဲ့လိုဖြစ်တဲ့ခါကျတော့သူကကြောင်းမတက်ခြင်းကျောင်းမတက်တဲ့ပညာသင်ကြားရေးမှာလည်းအနောက်ဆက်ဖြစ်တယ်။နောက်သူတို့ရဲ့ဟိုအစားအသောက်နေထိုင်မှုပုံစံလည်းပြောင်းပြောင်းသွားတယ်။အဲ့ခါကျတော့သူကကျန်တဲ့လူတွေနဲ့ level တူမလိုက်နိုင်တဲ့အတွက်သူ့ရဲ့ quality of life ကကျသွားပါတယ်။အဲ့ဒါတွေကိုကျွန်တော်တက်နေမြဖြစ်လာခဲ့လို့ရှိရင်လည်းညော့သွားအောင်လို့နောက်တချို့အရယ်ဆိုရင်ပျောက်ကင်းအောင်လို့ကုသပေးပါတယ်။နောက်ပိုင်းကျလို့ရှိရင်တော့လည်းဟိုလူကြီးသွားလေးတွေပေါက်လာတဲ့အခါမှာသွားရင်မညင်ညာဖြစ်တာမျိုးရှိတတ်တယ်။အဲ့မညင်ညာဖြစ်တဲ့ဟာလေးတွေကိုညင်ညာပြီးတော့လှပသွားအောင်လို့ကုပေးရတယ်ကျွန်တော်တို့အနေနဲ့တောင်းရင်လုပ်ပေးပါတယ်။ចောင်းသားနဲ့ဟိုခလေးလူနာဆိုခလေးလူနာများတာပေါ့နော်။များတဲ့ခါကျတော့သူတို့တွေဒီတစ်ခါတစ်ခါကြားလို့ရှိရင်ကျွန်တော်တို့ထိရောက်တဲ့ကုသမှုလုပ်ဖို့သူတို့ကိုကျွန်တော်ဟိုမနိုင်လို့ရှိရင်ရက်ချင်းရယ်အချိန်ရယ်ပြန်ပြီးတော့တိကျချင်းရပါတယ်။အရေးပေါ်လူနာလွယ်လို့ရှိရင်ကျွန်တော်ကခလေးလူနာတွေကိုចောင်းသားတွေနဲ့ကပ်အောင်လို့ရက်ချင်းရယ်အချိန်ရယ်ပြန်ပြန်ချင်းထားရပါတယ်။အဲလိုလုပ်ပြီးတော့ကုသရပါတယ်။ခလေးတွေကတော့လူကြီးတွေကဲသို့ပဲဟိုယောဂပေါင်းစုံဖြစ်တတ်ပါတယ်။အဲတော့ကလေးမှာသွားပုစာယောဂကသွားဆောင်တဲ့အဓိကဆိုင်တဲ့ယောဂဖြစ်ပြန်တယ်။ကြံတဲ့ခန္ဓာကိုယ်မှာဖြစ်တဲ့ယောဂတွေကြောင့်လည်းပစာတမလာပြီးတော့ယောဂလက္ခဏာတွေပြတတ်ပါတယ်။အဲဒါမျိုးဆိုရင်တဖုံးကသွေးထွက်တယ်လို့ပဲမြင်ပါတယ်။မြင်တဲ့အခါကျလို့ရှိရင်တကယ်တမ်းကျတော့သူ့ကိုတကယ်ဆက်လိုက်လို့ရင်သွေးကင်ဆာတို့လမ်ဖိုမာလို့ခေါ်တဲ့ကင်ဆာတို့အဲ့ဒါမျိုးဖြစ်နေတတ်ပါတယ်။အဲ့ဒါဖြစ်နေခဲ့လို့ရှိရင်ကျွန်တော်တို့ဒီပစာတမကုသတဲ့အပိုင်းကိုကုသပြီးတော့ early referral နော်တင့်တော်တဲ့ဟိုနေရာကိုကျွန်တော်တို့ကသူတို့ထိရောက်တဲ့ကုသမှုရအောင်မြန်မြန်လှုပ်ပေးရပါတယ်အဲ့မျိုးလုပ်ရတာရှိပါတယ်ဒီဌာနမှာတော့သွားပုစာယောဂကာဝယ်ခြင်းနဲ့အတူသွားယောဂကုသမှုပိုင်းဆိုပြီးတော့အပိုင်းနှစ်ပိုင်းဆောင်ရွက်ပေးနေပြီးဒီဌာနကိုလာရောက်ကုသတဲ့ကလေးငယ်ဥယေကတော့တစ်လကို300ကျော်ကနေ900အတွင်းရှိတယ်လို့သိရပါတယ်ရှင်ကလေးငယ်တွေအနေနဲ့အဖြစ်များဆုံးယောဂကတော့သွားပုစာယောဂဖြစ်တယ်လို့သိရပါတယ်ရှင်ခုဆက်လက်တင်ဆက်သွားမယ့်ဌာနကတော့တပုံးယောဂကုပညာဌာနပဲဖြစ်ပါရဲ့ရှင်ဒီဌာနမှာလဲစတုဒ္ဓနှစ်နဲ့နောက်ဆုံးနှစ်ကျောင်းသားကျောင်းသူတွေအလုပ်တင်ဆရာဝန်တွေကိုစာတွေ့လက်တွေ့သင်ကြားပေးခြင်းနဲ့အတူဘွဲ့လွန်မဟာသိပ္ပံသင်တန်းသားတွေပါရဂူဘွဲ့လွန်သင်တန်းသားတွေရဲ့သုတေသနကျမ်းတွေကိုလည်းကြီးကျက်လမ်းညွှန်ဆောင်ရွက်ပေးလျက်ရှိပါရဲ့ရှင်ဒီဌာနမှာကုသပေးနေတဲ့ယောဂတွေကိုတပုံးယောဂကုပညာဌာနကပါမောက္ခဌာနမှုဒေါက်တာကျော်သီဟာကအခုလိုပဲပြောပြထားပါရဲ့ရှင်တပုံးယောဂကိုကုသပေးတဲ့အခါမှာပနာမအင်းတော့နှစ်ကတွင်တန့်ရှင်းလုပ်ငန်းများအောင်ဆောင်ရွက်လက်ရှိဆောင်ရွက်ပေးလက်ရှိပါတယ်အဲ့ကုသပေးတဲ့ခါမှာတော့အများအပြားကျွန်တော်တို့သွားတဖုံးယောဂကိုဖြစ်စေတဲ့ကြောက်တွေဘက်တီးရီးယားတွေကိုပေါ့နော်ဒီအတန်လွန်လိုင်းပေါ့ကြောက်ချေဆက် ultrasonic scaler နဲ့ကျွန်တော်တို့အများဆုံးကုသပေးတယ်အဲ့ဒါနဲ့မှမရဘူးဆိုလို့ရှိရင်တော့ hand instrument တွေနဲ့ထုံစည်းထိုးပြီးတော့ဒီကြောက်တွေbacteria plaque တွေကိုဖယ်ပြီးကုသပေးလည်းရှိပါတယ်အဲ့ထက်ပူဆိုးရတဲ့တဖုံးယောဂလူနာတွေများမှာတော့တဖုံးအိတ်တွေကိုကျွန်တော်တို့ကဖယ်ရှားပေးရပါတယ်ဟိုပြောက်အောင်လှုပ်ချင်းလှုပ်မလှုပ်နိုင်ရင်တော့မှဟိုတက်တာဝါအောင်တဖုံးအိတ်တွေထဲမှာရှိတဲ့ bacteria တွေကိုဖယ်ရှားပေးပြီးဆောင်ရွက်လည်းရှိပါတယ်တချို့ပူဆိုးရတဲ့တဖုံးယိုးပျက်စီးသွားတဲ့လူနာတွေကိုတော့တဖုံးယိုးအစားထိုးပြီးကုသမှုပေးလည်းရှိပါတယ်တဖုံးသားနေပြီးတော့ပျက်စီးသွားတဲ့လူနာများကိုတော့တဖုံးသားကိုပြန်လဲဆွဲတင်ပြီးတော့ကုသပေးခြင်းတချို့ကြတော့လူနာရဲ့အသွေးထဲမှာရှိတဲ့ဓာတ်ကိုထုတ်တာပေါ့နော်အဲ့ဒါကတော့ platelet rich fibrin ခေါ်တဲ့အဲ့ပျက်စီးကိုတုံးပြီးတော့
တဖုံးသားတွေကိုပြန်ပြီးတော့စားထိုးခြင်းတို့ပြုလုပ်ပေးလက်ရှိပါတယ်တချို့ဆေးတွေတောက်ပြီးတော့ပေါ့နော်တဖုံးသားတွေပုံမှန်ထက်ကြီးွားတဲ့လူနာတွေမှာတဖုံးသားတွေကိုကျွန်တော်ပုံမှန်ဖြစ်အောင်ပြန်လဲခွဲစိတ်ပြီးတော့ကုသမှုပေးခြင်းနောက်တစ်ခုကတော့တခြားခန္ဓာကိုယ်မှာဖြစ်နေတဲ့တခြားယောဂါတွေပေါ့နော်ခန္ဓာကိုယ်မှာဖြစ်နေတဲ့တခြားယောဂါတွေနဲ့ဆက်ဆက်ပြီးဖြစ်တဲ့တဖုံးယောဂါတွေကိုလည်းကုသမှုပေးခြင်းနောက်တစ်ခုကတော့တဖုံးသားလေးတွေကိုနော်နည်းလှပအောင်ပေါ့နော်ဟိုအရွယ်စားလေးတွေပေါ့အနေထားလေးတွေမလှတဲ့ဟာတွေကိုကျွန်တော်တို့ဒီလှပအောင်ခွဲစိတ်ပြုပြင်ပေးခြင်းနောက်တစ်ခုကတဖုံးသားမှာအယောင်ချေဆဲလ်တွေများနေတဲ့အခါကျလို့ရှင်တဖုံးသားတွေညိုနေတဲ့ဟာအဲ့ဒါမျိုးတွေကိုကျွန်တော်တို့ကဟိုပုံမှန်တဖုံးသားလေးအယောင်လေးဖြစ်အောင်ခွဲစိတ်ကုသမှုပေးခြင်းနောက်တစ်ခုကတော့ကျွန်တော်တို့ဒီသွားယောဂါပေါ့နော်သွားအမြင့်ယောင်နဲ့ယောဂါနဲ့တဖုံးယောဂါနဲ့ပူးတွဲပြီးတော့ဆက်ဆက်ပြီးဖြစ်နေတဲ့ endoperiolation ပေါ့နော်အဲ့ဒါမျိုးယောဂါများတွေကိုလည်းကုသမှုပေးလက်ရှိပါတယ်ခင်ဗျာကျွန်တော်တို့ဌာနနေကတော့2014ခုနှစ်ကစပြီးတော့သုတေသနတွေကိုလှုပ်ဆောင်လက်ရှိပါတယ်လှုပ်ဆောင်ပြီးခဲ့တဲ့သုတေသနတွေကတော့ဆယ်လေးတောက်တဲ့လူတွေမှာရှိတဲ့ဖြစ်နေတဲ့တဖုံးယောဂါအခြေအနေကိုလေ့လာခြင်းအခုကတော့ကျွန်တော်တို့အခုဒီ hub ဆိုတော့နော်ဟိုဆေးဟိုအရွက်တွေအပင်တွေဖြစ်တဲ့ဒီ green tea လက်ဖက်စိမ်းနောက်တကနနွင်း turmeric အဲ့ဒီကနေပြီးတော့ကျွန်တော်တို့ထုတ်တဲ့ mouthwash တွေပေါ့နော်ပလုတ်ကျင်ဆေးတွေကဒီသဖုံယောဂါမှာဘယ်လိုများအာနိသင်ရှိလဲဆိုတာအဲ့ဒါလေ့လာခြင်းနောက်တစ်ခုကသွေးထဲမှာရှိတဲ့ကျွန်တော်တခြားဓာတ်ကိုတိုင်းတာပေါ့နော်တိုင်းတဲ့အခါမှာကျွန်တော်တို့ဒီသွေးထဲကဖောက်တာလို့ဟုတ်တယ်လို့မျိုးဒီလက်ထိတ်မှာကျွန်တော်တို့အတိုင်းတဲ့ဟာမျိုးပါပြီးတော့ကျွန်တော်တို့တဖုံးမှာရှိနေတဲ့တဖုံးယောဂါလူနာတွေမှာသွေးတွေထွက်တဲ့အဲ့သွေးထွက်တဲ့သွေးတွေကတခြားဓာတ်ကိုလည်းတိုင်းတဲ့အခြေအနေပေါ့နော်အဲ့ဒါမျိုးတွေကျွန်တော်လေ့လာခြင်းနောက်တစ်ခုကဒီပနာမပေါ့နော်ပနာမတဖုံးယောဂါကုတမှုကဒီသွေးထဲမှာရှိတဲ့ fibrinogen ပေါ့နော်အဲ့ဒီ mediator တွေအဲ့ဒီတစ်ခုအဲ့ဒီ marker စီတစ်ခုကဘယ်လိုများပြောင်းလဲသွားသလဲဆိုတာကိုအဲ့ဒါလေ့လာခြင်းဘာဖြစ်လို့ဆိုတော့ fibrinogen ကကျွန်တော်တို့ဒီနှလုံးယောဂါတွေဘာဒီမှာဖြစ်ဖို့အတွက်အထောက်အကူဖြစ်ရတဲ့အတွက်ဒါဒီကျွန်တော်တို့တဖုံယောဂါကုသမှုကဒီ fibrinogen ကိုဘယ်လိုများ effect ရှိလဲဆိုတာအဲ့ဒါလေ့လာခြင်းနောက်တစ်ခုကတော့ကျွန်တော်တို့ဒီအယောင်ခြေ cell ပေါ့နော်တဖုံသားမှာရှိနေတဲ့အယောင်ခြေ cell တွေကိုကျွန်တော်တို့လေဆာနဲ့အဲ့ဒါတွေဖယ်ပြီးတော့တဖုံသားတွေလှအောင်လုပ်တဲ့အဲကုသမှုဟိုဘောနော်သူတေသနာလှုပ်ချင်းနောက်တစ်ခါတဖုံးယောဂါကိုဖြစ်စေတဲ့တဖုံးအိတ်လေးတွေပေါ့နော်အဲ့ဒါလေးတွေကထဲမှာရှိတဲ့ bacteria တွေရှိတယ်အဲ့ဒါကိုကျွန်တော်တို့က silver nano particle ဆိုခေါ်တဲ့အဲ့ဒီပစ္စည်းတစ်ခုထည့်ပြီးတော့အဲ့ဒီ bacteria တွေကိုဖယ်ရှားခြင်းဖြင့်တဖုံးအိတ်တွေကိုဟိုပြန်ပြီးတော့ဟိုတက်တောင်လှုပ်ချင်းအဖြစ်တဖုံးယောဂါကိုကုသနဲ့အဲ့ဒီသူတေသနာမျိုးလေးကိုအဲ့လိုလှုပ်ဆောင်နေရှိပါတယ်ခင်ဗျာမိဘပြည်သူများရှင်ပြည်သူလူထုကြားထဲမှာသွားနေကရင်ကျမ်းမာရေးအသိပညာတွေတိုးပွားစေဖို့နဲ့အတူသွားနေကရင်ယောဂကုသမှုတွေထွက်ထဲဝင်ဝင်ဆောင်ရွက်ဖို့အတွက်ကာကွယ်ရေးနဲ့လူထုသွားကျမ်းမာရေးပညာဌာနကအရေးပါတဲ့ဌာနတစ်ခုအနေနဲ့ယက်တည်နေပါတယ်ရှင်အမရဲ့ဌာနကနာမည်ဟောကာကွယ်ရေးနဲ့လူထုသွားကျန်းမာရေးပညာဌာနပေါ့နော်အဲ့တော့ဟိုဟာပေါ့ကာကွယ်ရေးကအပိုင်းကတော့ကျောင်းသားတွေဒီဟိုဟာမှာပေါ့ဒီကျောင်းထဲမှာတင် जा တဲ့ဟာတွေပေါ့နော်ကုသမှုတွေကတော့ကာကွယ်ရေးထဲမှာပါသွားသလိုလူထုသွားကျန်းမာရေးကတော့အဓိကဖြစ်နေတာပေါ့ညသောအပြင်ကတော့ဒီလူနာတွေဒီကျောင်းရောက်လာမှာကုရသလိုဖြစ်နေတော့ဒီပြည်သူလူထုဘက်ကိုဆိုလို့ရှိရင်ပေါ့နော်ဒီသွားတဲ့ကရင်အသည့်တွေကအရောက်ပေါက်နေနေတယ်လို့ဖြစ်နေတော့အမရလူဒုသွားကျမ်းမာရေးဆိုတဲ့နာမည်နဲ့ညီအောင်လူဒုစီကိုသွားရတယ်လူဒုစီကိုသွားရတယ်သွားတဲ့ခါကျလို့ရှိရင်ဘာလုပ်ငန်းတွေပေါ့နော်လိုရတဲ့လုပ်ငန်းတွေကတော့ဘာတွေရှိလဲဆိုလို့ရှိရင်အဲဒီလူဒုမှာသွားတဲ့ကတွင်ကျမ်းမာရေးအသိပညာပေးဟောပြောပွဲတွေလုပ်ပေးတယ်နော်နောက်တစ်ခုကကျတော့သူတို့မှရှိနေတဲ့အဲဒီသွားတဲ့ကတွင်ယောဂါတွေပေါ့နော်ကျမ်းမာရေးအခြေအနေတွေကိုအားလုံးစစ်ဆေးပေးတယ်ပြီးတဲ့ခါကျလို့ရှိရင်အဲ့ဒါတွေကိုတိုင်နေတဲ့ပေါ့စစ်တန်းကောက်တယ်အဲဒီစစ်တန်းတွေကိုလည်းပေါ်ပြပေးတယ်နော်နောက်တစ်ခုကကျတော့အဲ့လိုမျိုးဟိုဟာသွားပြီးတော့စစ်စင်းနေမှဘာတွေတွေ့လဲဆိုလို့ရှိရင်ဒီခါလေးကျရင်အဲ့ဒီမှာသွားကြိုက်တဲ့လူတို့သွားတွေလှုပ်နေတယ်ပေါ့နော်အဲ့တော့သူတို့လက်တလောခံစားနေရတဲ့ဝေဒနာတွေပေါ့နော်အဲ့ဒါတွေကိုအမတို့ကုသပေးနိုင်တယ်လလန်းမိတယ်ကုသပေးနိုင်တယ်ဟာဆိုရင်အဲ့ဒီ fee setting ပြောမှာပေါ့နော်အဲ့ဒီနေရာမှာပဲဥပမာတော့အဲ့လိုမျိုးဟိုပါပေါ့သွားကြိုက်နေတယ်ဆိုလို့ရှိရင်စိတ်ထည့်ပေးလို့ရတယ်ဆိုလို့ရှိရင်လည်းစိတ်ထည့်ပေးမယ်သွားပြီးဖာပေးလို့ရတယ်ဆိုလို့ရှိရင်လည်းဖာပေးမယ်နော်နောက်ပြီးတော့အဲ့လိုမျိုးပေါ့ဟိုလွယ်ကူတဲ့အဲ့လိုသွားနှုတ်တဲ့ဟာမျိုးလေးတွေလုပ်လို့ရမယ်ဆိုရင်လည်းလုပ်ပေးတယ်ဒါပေမဲ့တခုတော့ရှိရဲ့အမတို့ရဲ့ဒီဟိုပါပေါ့နော်သွားယောဂကုသမှုတွေကဟိုခိမိဆက်ကရိယာပစ္စည်းတွေတုံးရတယ်အဲ့ဒီအထိုင်နေနဲ့တုံးရတဲ့ဟာမျိုးတွေကြတော့အဲ့လိုမျိုးတခြားကုသမှုတွေပေါ့နော်အများစုလုပ်ဖို့လိုအပ်တဲ့ဟာတွေဆိုလို့ရှိရင်တော့အမရအဲ့လူနာတွေကိုဒီတက္ကသိုလ်ရဲ့သက်ဆိုင်ရာဌာနတွေကိုပြန်ပြီးတော့ညွှန်ပို့ပြီးတော့ကုသခိုင်းတယ်
ဟိုနောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်ဟိုပါเนาะဒီမန္တလေးတိုင်းထဲမှာပေါ့เนาะအမားတို့အဲ့လိုဟိုလူတို့တွေစီကိုသွားတယ်ဆိုလို့ရှိရင်လက်လန်းမိတယ်တိတ်လဲအလန်းမဝေးဘူးဆိုတဲ့နေရာတွေကြာလို့ရှိရင်တော့အမားတို့အဲ့ကုသရေးရင်ဒီเจ้าမှာရှိရပေါ့เนาะအဲ့ထဲမှာကြတော့အဲ့စက္ကရိယပစ္စည်းတွေလည်းပါတယ်ပေါ့เนาะအဲ့လိုကုသရေးရင်ကိုသုံးပြီးတော့ကုသမှုတွေပေးတယ်ဟိုပါဖြစ်တဲ့နေရာတွေမှာဆိုလို့ရှိရင်တော့ပုံမှန်လိုပဲပေါ့လွယ်တဲ့ကုသမှုလေးတွေလောက်လေဆိုလို့ရှင်တော့ FE set တဲ့မှာလုပ်ဖဲ့ကြည့်ရဲအဲကုသရေးရင်နဲ့သွားလို့ရတဲ့နေရာဆိုအဲကုသရေးရင်ကိုတုံးပြီးတော့ကုသမှုပေးပါတယ်ဒီဌာနမှာလဲစတုထနဲ့နောက်ဆုံးနဲ့ចောင်းသားចောင်းသူတွေကိုစာတွေ့လက်တွေတင် जा ပေးလျက်ရှိပြီးစတုထနဲ့အောင်မြင်ပြီးသူចောင်းသားចောင်းသူတိုင်းအနေနဲ့မန်လေးပြင်ပနေရာတွေမှာရက်သက်တစ်ပတ်ကြာကွင်းစင်ကုသမှုတွေပြုလုပ်ရပါတယ်ရှင်ဒီအချိန်မှာတော့ကျောင်းသားတွေအနေနဲ့သွားနေကရင်ကျမ်းမာရေးအသိပညာဟောပြောပွဲတွေပြုလို့ရခြင်းအသေးစားကုသမှုတွေကိုတပြိုင်တည်းပြုလို့ရပြီးဒီလိုပြုလုပ်ခြင်းရလဒ်ကပြည်သူတွေအတွက်အကျိုးရှိတဲ့အပြင်ကျောင်းသားတွေအတွက်လည်းထိရောက်တဲ့လှုပ်ဆောင်ချက်တစ်ခုလို့ဆိုရမှာပဲဖြစ်ပါတယ်ရှင်ဒီဌာနကတော့သွားယောဂကုသပညာဌာနပဲဖြစ်ပါတယ်ရှင်ဒီဌာနမှာကုသပေးနေတဲ့ယောဂတွေကတော့သွားပိုစားခြင်းသွားမျက်နှာပြင်ပျက်စီးမှုကိုပြုပြင်ဖာထေးကုသပေးခြင်းသွားဆိုင်ကုသပေးခြင်းသွားမျက်ဝံအကျောထုတ်ကုသပေးခြင်းစတာတွေပဲဖြစ်ပါတယ်ရှင်ကျွန်တော်တို့ဒီမှာဒီသွားပဆန်စေတက်ကတို့ရောက်လာတဲ့လူနာတွေကိုကုသပေးတာကျွန်တော်တို့ဌာနအနေနဲ့ကုသပေးတာအဓိက၃ပိုင်းရှိပါတယ်ပထမတစ်ပိုင်းကတော့သွားပိုစားယောဂါပေါ့တန်တဲ့ကိရိစ်နဲ့အဲအခြားသောသွားမျက်နှာပြင်ပျက်စီးတာကြောင့်ဖြစ်တဲ့ဟာတို့ပြန်လည်ပြုပြင်ဖာထေးခြင်းပေါ့ restoration လို့ခေါ်ပါတယ်ဒုတိယတစ်ခုကတော့လူတွေအကြောင်းမျိုးမျိုးကြောင့်သွားနှုတ်ပြီးတော့သွားတွေဆုံရှုံသွားပြီးတဲ့အခါမှာမှလားမပါဖြစ်တဲ့ဟာတွေကိုပြန်လဲပြုပြင်ပြီးတော့သွားဆိုင်တာပေါ့ face prostodontic crown bridge ပေါ့သွားဆိုင်တဲ့လုပ်ငန်းမှာနောက်ဆုံးတစ်ခုကတော့သွားမြင့်ဝမ်းအကျောထုတ်ကုသခြင်းဖြစ်ပါတယ်ဟို root canal treatment လို့ခေါ်ပါတယ်အခုအရင်ကတော့သွားတစ်ချောင်းကသွားကြိုက်တာသွားနာတာဖြစ်မယ်ဆိုရင်လူနာတွေကတဲကြီးမခံနိုင်ဘဲနှုတ်ပြစ်ကြတာများပါတယ်အခုနောက်ပိုင်းကကျတော့ကိုယ့်ရဲ့မူရင်းသွားကအရေးလဲကြီးပါတယ်တန်ဖိုးလဲရှိပါတယ်ဒါကြောင့်မို့သွားနာသွားကြိုက်တော့လည်းမနှုတ်ပြစ်ဘဲနဲ့ကိုယ့်ရဲ့မူရင်းသဘောသွားကိုထိမ့်သိမ့်ပြီးတော့ကုသပေးနိုင်တာကတော့သွားမြင့်ဝမ်းအကျောထုတ်ကုသခြင်း root canal treatment ဖြစ်ပါတယ်အများစုဖြစ်တဲ့ဟာကတော့ကျွန်တော်တို့အဲဟိုပေါ့အငယ်တန်းတွေကတော့သွားဖာတော့သွားလုပ်တယ်နောက်တော့ဟောက်ဆာခြင်းနဲ့ဟောက်ဆာခြင်းမှာတော့သွားစိုက်တာရေသွားမြင့်ဝမ်းအကျောထုတ်ကုသတာရှိပါတယ်တခါတလေမှာတော့သွားမြင့်ဝမ်းအကျောထုတ်တာကုသတာအပြင်မှာကြားနေတာလိုပဲလောကကံရတာသွားမြင့်ကျော်ရှာမရတာတို့ခက်ခဲတာတို့ရှိကြပါနဲ့ကျွန်တော်တို့ဒီတောဘက်ဆန်စေတက်ကတော့မှာတော့နိုင်ငံတကာအဆင့်မီ specialist clinic တွေမှာအတိုင်းပဲပေါ့နိเนาะဟိုခင်မီကရိယာတွေဖြစ်တဲ့ dental operating microscope ဆိုတာရှိပါတယ်အဲ့ဒါနဲ့ထိရောက်စွာကုသမှုပေးနိုင်ပါတယ်ခင်ဗျာကျွန်တော်ဌာနနဲ့ပတ်သက်လူနာဆိုရင်လူနာအဟောင်းအသက်အောင်ဆိုရင်စုစုပေါင်းတစ်နှစ်ကိုလူနာပေါင်း 3,000 ကျော်တော့ရှိပါတယ်ခင်ဗျာမိဘပြည်သူများရှင်သွားဆရာဝန်တဦးကသွားတစ်ချောင်းနှုတ်ပေးဖို့အတွက်အလွန်ဝင်လေးကြပြီးဒီလိုဝင်လေးခြင်းကလည်းသွားနှုတ်ပြီးနောက်ပိုင်းသွားပိုင်ရှင်မှာဖြစ်ပေါ်လာမယ်နောက်ဆက်တွဲဆူဂျိုတွေကြောင့်ဖြစ်ပါလေရှင်အခုချိန်မှာတော့သွားတစ်ချောင်းအလဟသက်အဆုံးရှုံးမခံပဲသွားမြင့်ဝမ်းအကျောထုတ်ကုသနည်းတွေကိုအသုံးပြုကုသပေးနေကြပြီးဒီလိုကုသခြင်းကလည်းကျွမ်းကျင်တဲ့ဆရာဝန်ရဲ့ကုသပေးမှုလိုအပ်လာပါရဲ့ရှင်ဒီလိုကုသပေးမှုတွေကိုမန္တလေးသွားဖက်ဆိုင်ရာစေတက္ကသိုလ်မှာကျွမ်းကျင်တဲ့ဆရာဝန်ကြီးတွေကိုယ်တိုင်နိုင်ငံတကာအဆင့်မီဆက်ကရီယာတွေအသုံးပြုပြီးကုသပေးလျက်ရှိတာကြောင့်ဒီဌာနမှာလည်းလာရောက်ကုသသူတွေများပြားလျက်ရှိတယ်လို့သိရပါတယ်ရှင်။ရွာပြည်သူများရှင်အခုခေတ်ကာလမှာတော့မိန်းလေးတွေပဲဖြစ်ဖြစ်ယောက်ျားလေးတွေပဲဖြစ်ဖြစ်အလှပကိုမျက်နှာထက်လာကြပြီးသွားလာကိုလည်းဦးစားပေးတစ်ခုအနေနဲ့ဆောင်ရွက်လာလျက်ရှိပါတယ်ရှင်။ညီညာတဲ့သွားတွေပိုင်ဆိုင်ထားသူတွေကတော့ပြုံးရယ်လိုက်တဲ့အချိန်မှာနှစ်လူပဲအပြုံးကိုပိုင်ဆိုင်သူတွေအဖြစ်ယုံကြည်မှုရှိစွာပြုံးရယ်နိုင်ကြပြီးသွားမညီသူတွေနဲ့သွားထက်သူတွေအတွက်ကတော့သွားတွေကြောင့်ယုံကြည်မှုပြောင်းဆုံးခဲ့ရပြီးအရေးပြုံးနေခဲ့ရပါတယ်ရှင်။အခုချိန်မှာတော့သွားမညီသူတွေလည်းနှစ်လူပဲအပြုံးကိုပိုင်ဆိုင်ခွင့်ရတော့မှာဖြစ်ပြီးဒီလိုပိုင်ဆိုင်ခွင့်ကိုတော့သွားညီချင်းပညာကစွမ်းဆောင်ပေးလျက်ရှိပါတယ်ရှင်။အဓိကကတော့ကျွန်တော်တို့ကလူနာမှာဟိုလက်ခံပြီးတော့ကုတဲ့ခါကျတော့ကျွန်တော်တို့ဌာနတခြားဌာနနဲ့မတူတာဒီလူနာကိုကျွန်တော်ရေရှည်တာဝန်ယူပြီးတော့ကြည့်ရတာဆိုတော့လူနာကိုကျွန်တော်တို့ကအရင်ဆုံးဟိုလူနာပြောတာကိုအရင်နားထောင်ပြီးတော့မှသူလုံနိုင်လားမလုံနိုင်လားကိုအရင်ပြီးတော့စမ်းစစ်ပါတယ်ပြီးတော့မှသူ့ရဲ့သွားပေါ်မှာရှိတဲ့အခက်အခဲကိုလည်းကျွန်တော်တို့လုံနိုင်မလုံနိုင်ပေါ့ကျွန်တော်တို့ဘက်ကလည်းပြန်စမ်းစစ်ရပါတယ်ပြီးတဲ့ခါကျတော့မှဟိုလူနာကိုကျွန်တော်တို့ဘာလုပ်မယ်ဆိုတာဆွေးနွေးပါတယ်ဆွေးနွေးပြီးလူနာဘက်ကလည်းအဲလက်ခံပြီးတော့ကုသနိုင်တယ်ရက်ချင်းကိုလည်းသူအစအဆုံးပေါ့ဟိုပုံမှန်ပြနိုင်တယ်ဆိုတဲ့အခြေအနေမျိုးကြတော့မှပဲကျွန်တော်တို့လူနာကိုဌာနမှာလက်ခံပြီးကုပါတယ်ဆိုတော့အဲ့လိုကုမယ်ဆိုရင်အဓိကကတော့ကျွန်တော်တို့ဘက်က
ตัวหนีไรตัวต้องการเราบ่อะไรแต่ชีก็อยู่ใส่กูเยจีว่าเลยบ่รู้สิแต่ชีไม่กังวลสิตัวอะไรอ่ะเปียสีตัวไหนอะไรขาดจ้าโรที่เยจีมันบ่บ่นอกจากจะตัวนี้กูว่าดีแต่ทาร์เรียจ้าโรดีอาชีแต่ดาชีเลยอ่ะตีแต่ดาชีตัวอะไรมาตะคุจิอ่ะดูแต่ทาร์เรียขาดจ้าดีเอาเยจีจ้าโรมันมันรู้สิจ้าโรลูกได้สีเสียอ่ะมีมีช่วยยังตัวไหนเนี่ยสุดตัวเป็นก้า ที่อันนี้พัฒน์ไปก็ปีแรกที่บ่เตจ้าพี่อันนี้มุสเมียตัวพี่นั่นล่ะจะเจ๋งบ่จันนุตั้งเนี่ยเขาเนี่ยล่ะก็รู้ได้นี่เปล่าล่าเลยส่วนอะไรอย่างเขาจันนุรู้ไปก็ตัวไปก็เจ๋งไปไหนล่ะบ่นาที่ตัวอะไรมาลุยได้ตาเราตัวที่อะไรเนี่ยป้องจะมาลุยนี่ได้ยังล่ะบ่เนาะส่วนตั้งเช่นยังเล่าไหนล่ะยังเจ๋งมาแม่ล่าไหนล่ะอดีตก็เอร่าที่จันนุรู้ตัวเนี่ยยังส่วนเหนือไปเลยส่วนเหนือพี่มาตัวไปก็ไปเลยพี่เล่าไหมที่ตัวที่
ကျွန်တော်တို့အရင်ဆုံးလူနာကိုလက်ခံလိုက်ပြီဆိုရင်ဒီသွားကိုသွားပုံစံယူတယ်ပြီးတော့ဓမ္မရိုက်တယ်ဓမ္မနှစ်ခုရိုက်ပါတယ်ဓမ္မသွားအားလုံးပါတယ်ဓမ္မတစ်ခုရိုက်တယ်မျက်နာဓမ္မအဲ့လိုလူဝင်လူတွေပေါ့ပြီးတိုက်ရိုက်တာတော့များဆုံးပေါ့ဆိုတော့ရှင်းနောက်တို့တချို့တခြားဓမ္မရှူတောင်းနေလဲလူအရင်ရိုက်ပါတယ်ဆိုတော့အဲ့ဒီရိုက်တာတဲ့ဓမ္မဘဝနေမှာပြန်ပြီးတော့သူ့ရဲ့သွားကို အကေခဲကျွန်တော်တို့အနေနဲ့အကေခဲများလားအကေခဲနည်းလားပေါ့နော်လူနာပြောတာနဲ့ကျွန်တော်တို့လောက်ရမယ့်ဟာနေရာတစ်ခါတလေတိုက်ဆိုင်တာရှိသူတခါကြာလူနာပြောတာနဲ့ကျွန်တော်တို့တွေ့တဲ့အကေခဲပုံများနေတာမျိုးတွေရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဘက်ကလူနာကိုအဲဒီအကေခဲတွေကိုတော့ကျွန်တော်တို့ဘယ်လိုဖြေရှင်းမယ်ဆိုတာဆွေးနွေးရပါတယ်လူနာတွေရဲ့အကေခဲကတော့အဓိကအလိုရက်ချိန်မှန်မှန်နဲ့အကေခဲလည်းရ
ဟိုသူတို့ဘက်ကယုံဟိုသူတို့ခွင့်တိုင်ရတယ်အဲ့ဒါမျိုးလေးတော့ခဏခဏကြုံရပါတယ်ဆိုတော့ရချင်းသူတို့အစဉ်ပြေအောင်ရွှေ့ပြေဒါမျိုးလေးတွေရှိတယ်နောက်ဒီကျောင်းသားတွေဆိုရင်လည်းသူတို့ဆံမပွဲရက်တွေပါတယ်နဲ့တိုက်ဆိုင်နေတာမျိုးလေးဆိုရင်ကျွန်တော်တို့ရချင်းဟိုတပတ်လောက်အတွင်းတော့ကျွန်တော်တို့ရွှေ့ပြေပါတယ်ဆိုတော့ဒီတဲ့များများရွှေ့ရင်တော့ကျွန်တော်တို့ကုသမှုတိကျနေပါတယ် ပြပပြသများရှင်မန္တလေးသူမန္တလေးသားများအပြင်အထက်မြန်မာပြည်သူလူထုတရက်လုံးအားကိုးရတဲ့မန္တလေးသွားဖက်ဆိုင်ရာစေတက္ကသူကြီးကတော့တင်ကြားရေးပြင်ကုသမှုတွေပါထွက်ဖက်ဆောင်ရွက်မှုတွေကြောင့်လကောင်းပညာသင်ယူနေစေကာလမှာကလေးကလူနာတွေနဲ့ထိတွေ့ဆက်ဆံမှုအတွေ့အကြုံကောင်းတွေကြောင့်လကောင်းဆရာဝန်တိုင်းမှာရှိရမယ်တစ္ဆာဒိဋ္ဌံကျင့်ဝတ်တဲ့အညီဆောင်ရွက်ပေးနိုင်မှုလူထွေးပြုံကောင်းမှုစတဲ့စိ
င်ကောင်းလေးပြည်သူတွေအတွက်ဆက်လက်မွေးထုတ်ပေးနေအောင်မှာဖြစ်ပြီးကျမတို့ရဲ့ဒီအစီအစဉ်ကနေလည်းဒီတက္ကသိုလ်ကြီးရဲ့တာဝန်ကျေပွန်မှုတွေကိုအစီအစဉ်တစ်ခုအနေနဲ့ဂုဏ်ယူစွာရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ရှင်။